ရဲ့နောက်ထပ်ပွဲစဉ်နှစ်ပွဲရှင်မဲ့ကစားအောင်ဖြစ်ပါတယ်။ကုအေရီယာနဲ့မြောက်ချပြီးတော့တယ်ခေါင်းနဲ့ချပြီးတော့ပြီ။အေရီယာတွင်းရနေပဲ GFA တင်းရဲ့ကစားအောင်မတွေပြန်လည်ပြီးတော့ဟန်တားနေကြတာမြ။ဆွဲထက်မင်းဖောင်းဘော GFA တင်းရကန်အောင်ဖြစ်ပါတယ်။လက်ဖက်မှာရှင်မဲ့ကစားမဲ့မြန်မာ National League ပွဲစဉ်16ရက်ပွဲစဉ်နှစ်ပွဲရတော့အဆင့်နှစ်နေရရန်ကုန် United အသင်းနဲ့တကုံ Star အသင်းတို့ဖြစ်ပြီးတော့နောက်ပွဲစဉ်ကတော့ကချင် United အသင်းနဲ့ ISP အသင်းတို့ရဲ့ပွဲစဉ်ပဲဖြစ်ပါတယ်။မြေတွေးရတဲ့အတိုင်းပဲကွင်းတွင်းမှာပြတ်သားတဲ့ခြေစွမ်းမျိုးရှိထားတဲ့အသင်းနှစ်သင်းရဲ့အားပြိုင်မှုမှာတော့လက်ရှိမိနစ်80ကျော်အပိုင်း6မှာနှစ်ဖက်သင်းရဲ့ကစားအောင်မတွေကြားဘလိုလားပဲထိတိုက်တွေ့တဲ့အခြေအနေမျိုးနဲ့ရုပ်တည်တယ်တော့ဖြစ်သွားခဲ့တာညာဆွေးထမင်းတဖက်ကစားသမားနဲ့ဘောလုံးရှိလူရင်းနဲ့တဖက်ကစားသမားရဲ့ပြန်လည်ပြီးတော့တုံ့ပြန်မှုကိုမခံမရနိုင်ဖြစ်ရင်နဲ့နှစ်ဖက်သင်းကစားသမားတွေညှိခဲ့ကြတာဖြစ်ပါတယ်ဆွေးထမင်းနဲ့ညီကိုတော်ဆက်သူဆွေးခန့်မင်းရဲ့တပြေးဝင်နဲ့ဝင်ရောက်ကျူးလွန်မှုကတော့တော်တော်လေးတိတာထင်ရှားခဲ့တာဖြစ်ပါတယ်ဒိုင်းအဖွဲ့အဆုံးမြတ်ချက်တွေဘလို့ဖြစ်မလဲစောင့်ကြည့်ရမယ်ညာအနည်းငယ်ရှိနေခဲ့တဲ့စီးချက်တိုင်းနဲ့ကွင်းလင်တိုင်းတို့ပြန်လဲကြီးကျက်ပြီးတော့အစောပိုင်းအဖြစ်ပြက်အတွက်တည်ချတဲ့အဆုံးဖြတ်ချက်တစ်ခုကိုချမှတ်ဖို့လည်းရှိနေခဲ့ပြီဖြစ်ပါတယ်။ညတွေရတဲ့အဖြစ်ပြက်ကတော့တော်တော်လေးရုပ်တည်တည်ဖြစ်ခဲ့ပြီးတော့မလိုလားပဲနဲ့ထိတ်တဲတွေးခဲ့ကြတဲ့ဇာအမရရဲ့အာသာစိတ်တဲ့တိတ်မပီသားတဲ့ပြုမှုကိုတော့ကျွန်တော်တို့တွေ့ထားရတာညာ။ရလောက်ပိုင်းထွက်ပေါ်မှုရဒီလိုမျိုးဖြစ်စရာအခြေအနေမျိုးတိတ်မရှိရလည်းဖြစ်ပါတယ်။ကွင်းလင်တိုင်းရောအဝကပြားတွေကိုစီအတိအသီးပြခဲ့ပြီးတေသနာဖြစ်ဖို့အစာပြုံးမှုရှိခဲ့တဲ့ရှယ်ယူနိုက်တက်တင်းရဲ့ညာချမ်းစိုက်ဘက်ကဇွဲထက်မင်းကိုရောအနီကပြားပြပြီးတော့ထုတ်ပေးလိုက်ပြီလည်းဖြစ်ပါတယ်